ညီမနိုင်ငံလူကြီးရဲ့20ရာခိုင်နှုန်းနီးပါးဟာသွေးတွင်းမှာကိုလက်စထရောများတာကြောင့်နှလုံးဆီးချက်မမှန်တာတွေဖြစ်ပွားနေပါတယ်ဒီသတင်းကိုတော့စုစုတွဲကပေးပို့ထားတာပါညီမနိုင်ငံမှာအသက်အရွယ်ကြီးသူတွေသွေးတိုးဆီးချိုရောဂါခံစားနေရသူတွေနဲ့လေဖက်နာနှလုံးရောဂါခံစားနေရသူတွေမှာသွေးတွင်းကိုလက်စထရောတွေများပြီးနှလုံးဆီးချက်မမှန်တဲ့လက္ခဏာတွေခံစားနေရတယ်လို့နှလုံးရောဂါကုထာနာမှတာဝန်ရှိသူကပြောပါတယ် ရင်းကကိုယ့်ရဲ့လက်ကောက်ဝတ်မှာရှိတဲ့သွေးကုန်လုံးကိုစက္ကန့်3000နဲ့3000လို့သွေးကုန်လုံးကစီးချက်မှန်တဲ့ခုံကြီးတဲ့သလိုရှိရင်ဒါကပြဿနာဖြစ်ဘူးစီးချက်မှန်မှန်ဘူးဆိုရင်သက်ဆိုင်ရာကြောင်းနေတာပဲအဲ့ဒီအပြင်ကိုဒီမှာခုနပြောပြသွားတယ်မှာအသက်ကြီးနေတဲ့နောက်တစ်ခုကကြတော့သွေးတိုးရှိနေစီးချိုရှိနေနောက်ပြီးတော့သူကလေးဘက်ကနေရောဂါဖြစ်ထားမှုမဲ့ဆိုလို့ရှိရင်ရက်တောက်တက်န
ါတယ်ဒီလိုမျိုးတွဲရှိနေမှာဆိုလို့ရှိရင်ဖြစ်ပေါ်နေတာ။နှလုံးဆက်ချက်မမှန်တာတွေဖြစ်ပေါ်လာရင်နှုတ်ဆက်တွေအနေနဲ့အုံနောက်လေးဖြစ်တဲ့ယောဂနှလုံးအမောဖောက်တဲ့ယောဂနဲ့နှလုံးသွေးကြောပိတ်ယောဂတွေဖြစ်ပေါ်လာနိုင်တယ်လို့သိရပါတယ်။နှလုံးဆက်ချက်မမှန်တဲ့လက္ခဏာတွေမဖြစ်ပေါ်အောင်သွေးတွင်းကိုလက်စထရောတွေရောကျဖို့အတွက်အစာအသောက်ကိုအဓိကဆင်ရှင်သင့်တယ်လို့ဆိုပါတယ်။နှလုံးယောဂရဲ့အထွေမှာနှလုံးသွေးကြောယောဂဟာမြန်မာနိုင်ငံမှာဖြစ်ပေါ်မှုအများဆုံးဖြစ်တယ်လို့သိရပါတယ်။လူဒီလိုဟောပြောပွဲတွေလာတက်မှာဆိုလို့ရှိရင်ခုမှယောဂရှိနေမရှိနေသိနိုင်ပါတယ်။ဟိုဘုဒ္ဓအများကြီးရနိုင်ပါတယ်။ဆိုတော့တကယ်ခုမှရှိနေတယ်ဆိုလို့ရှိရင်လည်းဒါတကြွန်းနဲ့ဆရာဝန်နဲ့ကျွန်တော်တို့အချိန်မီပြသမယ်ဆိုလို့ရှိရင်ကျွန်တော်တို့ပြေပြောင်းလို့အများကြီးပြောကြနိုင်ပါတယ်။နောက်ကိုကတိတယ်ဆိုလို့ရှိရင်ကိုတိတယ်ကိုရဲ့အတိပညာကိုလည်းအခြားကိုမိတ်ဆွေပေါင်းပြီးဒီသားစုဝင်တွေလည်းဖြောက်ဝေပြီးမယ်ဆိုလို့ရှိရင်ဒါကျွန်တော်တန်းကြည့်နေတဲ့ပုံပြီးတော့ကျမ်းပါတယ်လူမှုပေါ်လာချက်လာစက်တင်ဘာလ29ရက်နေ့မှာကြာရောက်မဲ့ကပ္ပနှလုံးကျန်းမာရေးနေ့အထင်းမဲ့အနေနဲ့အတိပညာဘေးဟောပြောဝေကိုရန်ကုန်မြို့မြန်မာနိုင်ငံကုန်သည်စက်မှုလမှုလုပ်ငန်းရှင်များတင်ချုပ်ရုံမှာစက်တင်ဘာလ23ရက်နေ့ကပြုလုပ်ခဲ့ပါတယ်အဲ့ဒီအခမ်းအနားမှာအသိပညာပေးဟောပြောဆွေးနွေးမှုတွေအပြင်တက်ရောက်လာတဲ့ပြည်သူတွေကိုစီချိုတိုင်းပေးတာတွေသွေးပောင်ရှင်တိုင်းတာပေးတာတွေနဲ့ ECG တိုင်းပေးတာတွေကိုလှူဆောင်ပေးခဲ့ပါတယ်။ကျွန်မကစုစုတွေပါ။